买西格的欧尚，然后当地人嘛，先生是弄完的买西格的，那他们普通话呢，他买表苗开的，啊酷，那设计家嘛，米罗话他买宅呢，是咯，你有在哪里住了吧？喏，米罗到里边呢，欧布的喏，欧布苗的母牛，母牛在养过的喏，欧鸡，等于说的喏，加 A 五交代，什么全部的，比如的个。喏，没呀没看，来人苏州的嘛的，喏，我把大窑里，大窑里开在欧普噶，欧普母牛呢也过噶，丁总，欧记丁总呢，加一亩庄内，米路奶奶哩，米路生意哩吧，把叫人苏罗，格里里噶，这个路噶喏，格里里这个路了，把叫格里里这个路来苏罗，都罗嘛看啥子的，伢还去，啊，就来的路路呢，都罗。อันนี้สูญยันแล้วใช่ไหมอันนี้เราดูแลดูแลงานนี่ลงใช่ไหมอันนี้เราจะขาดอะไรสิเดชูกุศลนี่ก็สร้างต้องถ่ายในดูอันนี้จู่ว่าเดพอว่ามีวิชาว่าเดด้วยตัวสิ่งที่มันมาขันเจนสิ่งดีเนี่ยสิบนาอวันนี้ชงทัวร์ผู้ตัวจู่ใจเนี่ยชายาลันนักผู้สวยบิดตัวไต้หวันเหมือนนี่นะอันนี้ไต้หวันที่ตาสิมีเสียด้วยไต้หวันเหมือนนี่จริงใช่ไหมเดตัวมีด้านที่ก้าวหน้าอีด้วยนารุมีด้านที่ก้าวหน้าอีด้วยยังไงไต้หวันวินิจฉัยได้แต่ถ้าญี่ปุ่นมองมาเองตัวมีด้านดีก้าวหน้าอีกตัววินิจฉัยเราไม่พอหูยิ่งมาบีบีเราบ้านสิเด็กเช่นกันยังเป็นเช่นพม่ามุ่งยิ่งขายเสียงสูงเลยแต่ถ้าญี่ปุ่นมองมาเองตัวไต้หวันวินิจฉัยจริงๆบ้านเราที่มาจากโน้นจีนญี่ปุ่นเลยโอ้จีนตัวเราเนี่ยเนี่ยเนี่ยที่อยู่ใส่จ้าบ้านเราจะน้องเจ้าใช่ไหมเนี่ยโอ้จะมาป้ายให้อาชีพเลยน้าเลยลูกเจ้าที่มาย้ายไปลาไปแล้วเราจะโน้นที่เราตาลีเนี่ยจะโน้นที่มายีบีแล้วสาเรียพี่อาลีเนี่ยตรงนี้ยาวสิเนี่ยตรงนี้ไปยาวไล่ไปยาวมันดีไอ้ลูกที่เห็นท่านเนี่ยผมยูเดียเอาอย่างนั้นเลยโอ้โหยาวนั่นแล้วทุกคนดีจระรู้เลบานอนเนี่ยเลบานอนยูเนี่ยปกุมีเยอะกว่าพยางาสูแลนเซียเซนแลนอปองไซเนี่ยอปองไซแบบไหนเนาะเซียเซนแลนอปองไซอันนี้ยาวเราพาเลยสุดจระรู้เทจีโคเลยองจีเลยสุดเต้วเว่ยลุยมาไลเนี่ยลุยมาไลแบบเสียมาแล้วจะโซมินเต้เนี่ยโซมินเต้เราตะแลนจีซาพี่โซรีเก่าจังมาเลยพี่รู้ว่าบาลีเล่าเรื่องสุดหรอสิตาสู้เราเนี่ยพี่รู้ตอนนี้เย่บอกอยู่เตรียมฟีเลยสิเด็ดแล้วภาษีดีบ้าเลยอะไรเราจะรู้แล้วประเด็นเนาะกูมีเยอะกว่าเตียงอาสุเลยเสียเส้นแล้วเป่าใส่อะเนาะจะรู้เทจีขอองจีสุดเต๋อเว่ยเรมาไลน์เนี่ยตาช่วยอุกัสีมาอย่างนี้เราจะสมิติทะเลจีซาบาเลยเนาะไอ้ลูกตอนนี้ตาตาดีอยู่ประมาณสี่เดือนบ้านเนี่ยไอ้ลูกเตรียมไลฟ์ฟีบาเลยไอ้ลูกโอ้เตรียมไปเนี่ยเล่นใจเลยอาบุญนี่เราหนีเนาะใช่แล้วทุกคนจะรู้มาคุยใจเนี่ยเจ้าก็เราคุยเราเป็นยัวเนี่ยการเป่ายัวตองไล่ยัวคุยเราเป็นยัวไปแล้วจะเมาเต้นเอาชูเยมุโซงเจ้าพ่อนี่เอาสิยงเยมุนี่เอาขัดกันชนสิยงสิยงเยมุสมุทรสมุทรเหรอแล้วทุกคนจะรู้ตองไล่ยาละโฮจีเซ่เนี่ยคุณอาจารย์เราไม่คุยใจเจ้าไปเราพอตัวคุยเราเป็นอย่างละมองเตะเอาชูเยมูเนาะแล้วพี่เราดีแกเป้าอย่างละโซมันตัวแจ็คไฮย์อะเราแกเป้าอย่างเนี่ยเอาเนี่ยซีโอเยมูใบซีโอเยมูดีเราจะเต้าไล่ยาโฮจีเซ่เนี่ยตัวแจ็คพกกันตัวเลยซีโอเยมูเว้เราคุยเราเป็นอย่างละจะจบสู้ตัวเลยแจ็คไฮย์เว้ยนะตัวตาดิเซ่เนี่ยละไอ้ตัวเนี่ยไปตัวตันแลนเนี่ยผมเนี่ยผมมันเนี่ยพี่บ้านผมเนี่ยเราใช่ผมมาเนี่ยพี่บาร์เลยตัวเนี่ยดิอาณาเชียงอาบีว่าพี่ดูดิทุกข์กับบินว่าเลยพี่บาร์เลยตัวมันก็จะนอนด้วยที่ดูดินามีกูจ้าเลยเนาะตัวตาดูนามีเราดูดูมีจ้าเนาะนามีดูมีจ้าชีแต่พี่แม่ไอ้ที่เหตุตัวเนี่ยน้องมาปาร์เลยตัวโอจีรู้จ้าใครรู้ซึ่งมูเดลเขาเลยส่วนเนาะตาดีเขาเนี่ยช่วยทุบเราอย่างรู้จะแล้วไม่ค่อยผมมาเลยตัวเนี่ยผมบอกดิวให้เราได้มาพิชิตเราเขาตัวทำดูกองดิวคู่กับชีวิตแต่เราเอาช่วยมูดิไอ้มูยายมูเลยฮะล่ะไอ้ลูกผมมาเลยชิลิ่งขายเนี่ยใช่ป่ะสั่นเลยพี่ว่าดีเตรียมไปเลยท่านนั้นลูกเลยก็ตาตัวตัดดีลงหมดมาอยู่เอสันมาอยู่เอสันเนี่ยมีหูตัวเด็กแบบไม่ดีนะตัวมินุไม่พูดเลยมินุไม่ต้องยาวูด่ามินุเตลิขายเลยมินุไม่ชี้ยาวูด่าไม่ดีตัวเด็กแบบไม่ดีด่าละเด็กแล้วไม่ดีหูส่วนมินุด้วยงาลูกอ่ะเด็กแกกูตานามีบาดเลยพระเจ้าเนี่ยสุดหรอที่ไรงาลูกประกาศในวีดอโอ้ได้นะมารู้ว่ากันแล้วนะการดีกาโอ้พี่ที่ไอ้เจ็บโอ้ดีดีอ่ะโอ้ต้องมีโอ้พี่ต้องมีโอ้ต้องมีโอ้พี่ต้องมีโอ้เต้นี่จ้าเราไม่รู้มาพักจ้าบุราไม่รู้ไม่รู้นานี่เลยมาไม่รู้มวยดีนะก็เขายูจูเลยสิ่งเด็ดดีไม่รู้มวยมีดอก
သူတို့ပြောသမျှယုံသူတို့ကြွေးသမျှစားနေကြတာမင်းတို့အကုန်လုံးပြောလိုက်မယ်ကွာအခုလက်ရှိရှိနေတဲ့ဒီငါတို့စကားစကားအကြီးခဲပေါ့နော်စကားသာမင်းတို့ဥက္ကဋ္ဌကြီးပေါ့မင်းတို့ရဲ့အဖေကြီးပေါ့အဘကြီးပေါ့အဲ့ဒါကသူဘလောက်ပိုင်ဆိုင်နေလဲမင်းတို့သိလားအဲ့လိုတော့တစ်စင်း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 ညာတွားလိုက်လို့ရှိရင်မင်းတို့တွေကအယိုးရင်ကတ်ရတယ်ကောက်ရုံးပေါ်ကခွေးတွေလိုမင်းတို့ကဖြစ်နေတယ်မင်းတို့နည်းနည်းပေါ်ကကို့ဘဝအကြောင်းကို့အကြောင်းကိုလည်းနားလည်ပါမင်းတို့လုံနေတာငါတို့ကရိုးရင်းငါတို့ကကြိုက်ပြီးတော့ငါတို့ကနေနေရပါလားဆိုတဲ့အတွေ့အကြုံမင်းတို့ခေါင်းထဲမှာရှိနေကြတယ်ကွာမင်းတို့ Telegram တွေကြည့်ကြပါ Facebook တွေမင်းတို့ကြည့်ကြပါအဲ့ဒီမှာသတင်းတွေအများကြီးတက်လာတယ်ကွာမင်းတို့မျက်စိပိတ်နားပိတ်တော့မင်းတို့မနေကြပါနဲ့လို့ငါပြောချင်တယ်တော်ဆက်စီပဲကြည့်ရပါဗျာအဲ့နောက်တစ်ခုကကျွန်တော်တို့ဒီ40ရက်ကွက်မြောက်တကုန်းနဲ့ရန်ကုန်ကရန်ကုန်တိုင်းမြောက်တကုန်း40ရက်ကွက်ကတိတ်ဖို့ဆိုတဲ့အုတ်ကြီးဟောဒီစမှုတန်းကိအလုပ်ကိစ္စအောင်နောက်တစ်ခေါက်ထပ်တိုက်ရအောင်ပတ်လက်မြူခေရန်ရောင်းစားတယ်ပြီးတော့ကျွန်တော်တို့အေယာဝတီတိုင်းဝါခေမမြို့နယ်ငှက်ကြီးရွာအေယာဝတီတိုင်းဝါခေမမြို့နယ်ငှက်ကြီးရွာအောင်စော်တိတ်နဲ့အုတ်ချုပ်ရည်မှုအောင်စော်တိတ်ရတော့ဒီစမှုတန်းမှုတသိန်းထဲရတယ်နောက်ပြီးတော့ဒီမတ်ရိုင်းတာဒီမတန်မစွမ်းနေဘူးပါကျွန်တော်တို့စည်ရင်နဲ့ထည့်တယ်ဘလို့မတ်ရိုင်းဟောကိုလည်းအိမ်မှာမလုပ်ရှားနေတယ်သူကဘလို့စစ်တိုက်ရတယ်မင်းတို့မစင်းလာဘူးလေနေနေစင်းလာပါလေမင်းတို့ကောင်းတဲ့အုတ်ချုပ်ရည်မှုဆိုတဲ့ပေါ်လေတော့ရှေ့တန်းမသွားတာရှေ့တန်းမသွားနဲ့ရှေ့တန်းမပြောနဲ့နည်းနည်းလေးဒီမင်းတို့ခုနေကြတဲ့မြို့ကနေပြီးတော့တပြစ်မြို့လေးတော့မင်းတို့မသွားရတဲ့ကိစ္စကွာအခုတော့မင်းတို့လက်ဖေးဆိုင်တို့မွေးငါဆိုင်တို့တော့မင်းတို့မသွားရတဲ့ကိစ္စကိုပြည်သူတွေကိုမင်းတို့ကအတင်းအဓမ္မခေါ်ပြီးရှေ့တန်းထုတ်တယ်ဆိုတော့မင်းတို့ကိုကျင်းစာကွာဒီမှာတာကီတာအားတဲ့တစ်စိတ်အုတ်ကြီးတဲ့ဥမောင်ကြီးတဲ့တောင်းကျမ်းနေပါလေနော်အဲ့ရမွေးတောင်းကျမ်းတောင်းကျမ်းနေပါလေနဲ့တော့တကယ်တည်းစင်ရဘုကအုတ်ကြီးဥမောင်ကြီးရေခမနည်းနည်းလေးရှင်ရင်လေးမှာအုတ်တစ်စိတ်ဆိုတာကဘယ်လိုဆဲရကွက်ဟိုဘက်ကပေါ့နော်ငါတော့တကယ်တည်းဆိုမှနည်းနည်းကျွန်ဆဲရကွက်အဲ့ဘက်ကဟိုစားပေါ့နော်အဲ့ကနော်တစ်စိတ်ကအုတ်ကြီးနော်ဥမောင်ကြီးခမနည်းနည်းရှင်ရင်လေးပါဒါတစ်စိတ်ဆိုတော့သူကဟိုဘက်ကတခုဘက်ရောက်သွားတာပေါ့နော်ယင်းတော့တကယ်တည်းအပိုင်းအခုတော့တစ်စိတ်ဆိုတော့အဲဟိုနှစ်ခုခွာနေတာပေါ့နော်နှစ်ခုခွာနေတကယ်တည်းရောအဲဒီဘက်ကခေါင်းကနှစ်ခုခွာတစ်စိတ်ကနော်ဥမောင်ကြီးနော်ခမနည်းနည်းရှင်ရင်လေးပါပြီးတော့မကွေးစလင်းကားတဲ့ပေါ်တာဆွဲနေပါလေ။ဟာဒါကတော့တော်တော်ဥစားဖြစ်ပါလေ။ညနာကြပါ။မကွေးစနေငါတဲ့ပေါ်တာဆွဲနေပါလေ။အလူကပြန်လာတဲ့မိသားစုကိုလေလမ်းမှာတဲ့ပေါ်တာဆွဲပါလေ။အငယ်ဆုံးကလေးကိုခေါ်ပြီးတော့တဲ့။အငယ်ဆုံးကလေးကိုခေါ်သွားပါလေ။တိန်း90နဲ့ပြန်ကြည့်ရပါလေ။အဲ့ဒါပေါ်တာမဟုတ်အဲ့ဒါပြန်မေးဆွဲတာ။ပြန်မေးဆွဲတာဖြစ်နေပြီ။မင်းတို့ဒီဟိုပြောရရင်ကွာစီယူနီဘောင်းတောက်တဲ့ယူနီဘောင်းကြီးတွေဝတ်ပြီးတော့မင်းတို့ကအဲ့လိုလမ်းနေပြီးတော့အလူကပြန်လာတဲ့ဥစ္စာကိုလမ်းနေပြီးတော့ဖြတ်ပြီးလုပ်တာမင်းတို့တပြားတိုက်တာဖြစ်နေပြီအရင်တော့ကတို့ဘူကာတို့ဇကားရီလို့ဖြစ်နေပြီဖိုးပါကြီးတိုက်ထားတဲ့နော်ဘူကာတို့ဇကားရီလို့မင်းတို့ဖြစ်နေပြီမင်းတို့နော်ဆိုတော့မဟုတ်မင်းတို့တခါကြိုက်လို့စစ်တမရစစ်တခိုးလို့မင်းတို့မနာလဲခုစားမတို့ကအမြဲတမ်းတို့မင်းတို့ကစီယူနီဘောင်းအရင်တော့ကစီယူနီဘောင်းကလေမတို့ဘူကြောင့်ဆန်လက်ထက်တုန်းကကာကြီးရောင်ပေါ့နော်အဲဒီဘက်ဦးနေဝင်လက်ထက်ရောက်တော့အစင်းရောင်မစဲအဲ့ဒီကတော့လက်ခံသေးတယ်ကွာဘာလို့လဲဆိုတော့တောင်းလေးတောင်းလေးကိုသွားရင်တိရွက်သေးချုံမှုတွေကစိမ့်နေတယ်သူကပျောက်သွားတော့ပေါ့နော်အစင်းအောင်ကလက်တက်ခံတယ်အခုမင်းတို့စဉ်းစားကြည့်မင်းတို့အခုစစ်တပ်ကဝင်နေတဲ့ယူနီဖောင်းမှာတောက်တဲ့အယောင်ပြင်းတယ်တောက်တဲ့ကြီးတွေကွာတောက်တဲ့တောက်တဲ့တွေတောက်တဲ့တွေနော်ပျောက်ချားဖို့တောက်တဲ့တွေနော်ဟိုကိုတကယ်တောက်တဲ့ကရောင်းစားရမဆက်ရဘူးကျွန်တော်ရောင်းစားရမဆက်ပြရဘူးဟာရတယ်ဒါပေမဲ့တခုရှိတယ်မင်းတို့လက်နဲ့ချပြီးအလင်းဝင်လိုက်ဒါဆိုမင်းတို့တိုင်းပြည်တွေအသုံးလုံးပါမယ်အဲဟုတ်တယ်နောက်တခုကဒီကျွန်တော်တို့မုန်ကြီးနဲ့ပေါင်မြို့နဲ့ဘာဖြစ်လဲပေါင်းလို့နဲ့နှကြီးကြောင်ကြေးရွာနှကြီးကြောင်ကြေးရွာကျွန်တော်ထောက်လန်းရေးပြုတ်ဒီစိုးရီးခေါင်းဆောင်အောင်ရှိန်နဲ့မူကြီးနဲ့ပေါင်းလို့နဲ့နှကြီးကြောင်ကသူကတနက်တကားကားနဲ့ဇောင်းကြွနေပါပဲတဲ့နော်အဲ့လိုတနက်တကားကားနဲ့ဇောင်းကြွတဲ့ကျွန်တော်ဒီဘက်ဟိုတော့အထုံဘက်ပါလို့ရှိတယ်တော့ဒီပလေးဖိုးထောင်လို့ကြားဘူးလားအဲ့နှကြီးကြောင်ကိုကြားဘူးမယ်အဲ့တနက်တကားကားနဲ့အဲ့လိုပဲလောက်စီပေါက်သွားတာနော်တနက်တကားကားဆိုရင်တော့အဲ့ထိပ်ပေါက်တတ်တယ်နော်ဟာဒီပလေးကဖိုးထောင်လို့အဲ့တော့မုန်ကြီးနဲ့ပေါင်မြို့နဲ့နှက်ကြီးကြောင်ကနော်ထောင်လိုက်ပြုတ်ဒီစိုးလီကောင်းတော့လက်ရှိတော့ဘုနော်အဲ့ဒါတကားကနဲ့ဇောင်းကြွနေတယ်နောက်ပြီးတော့ညောင်ဦးမြို့နဲ့ကူရွာအုပ်စုဟမ်ပါလေညောင်ဦးမြို့နဲ့ကူရွာအုပ်စုဟုတ်တယ်အုပ်စုငါးရွာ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 ပိုင်ဘုနော်အဲ့လိုဗမာစာကိုကျွန်တော်တို့ဗမာလိုမဖတ်တတ်အောင်လေအဲ့လိုပြေးပြေးတယ်ပါလေပြေးပြေးရပါတယ်ကျွန်တော်သာသမီးတွေကကျွန်တော်တို့အုပ်ချုပ်ရေးမှုနဲ့မြစ်ဦးနဲ့တန်းဆိုးနဲ့မြစ်ဦးနဲ့တန်းဆိုးဟုတ်တော့နှစ်ရွာပေါင်းနှစ်ရွာပေါင်းအုပ်ကြီးပေါ့တယောက်ကိုနှစ်ရွာခွဲစီအုပ်ချုပ်တာလားမသိဘူးတော့၅ရွာအုပ်စုဒီစစ်သားစုပေါင်းနေပါလေတအိမ်တော်တသိန်း2,500ငွေအားထိုးလဲမိုက်တော့တသိန်းကတော့ဒါအုပ်ချုပ်ရေးမှုပဲဖြစ်မကောင်းကတော့ယာယီမှုအဲ900ကတော့ဒီသူ့နောက်ကောင်တွေတော့ဖြစ်အဲဒါခွဲတန်းချတော့လားကျွန်တော်တို့ခုကြားလိုက်ဒီစစ်သားသစ်စုတာလေ
မဆက်မတောင်းနဲ့အုပ်ချုပ်ရေးမှုလားတရားဝင်ရှိရှိသေးဘူးအဲဒီမှာတွန်တေးရပေါ့နော်တွန်တေးတယ်မင်းပိုင်ရက်ွယ်တယ်ကမွန်းခကြီးရွာတယ်အုပ်ကြီးတန်းအေးတယ်စစ်မှုထမ်းရမယ်ဆိုပြီးတော့တဲ့လူများကိုတဲ့နော်လိုက်တယ်ဖမ်းဆီးနေပါတယ်တဲ့နော်အဲ့ဒါမှနော်အုပ်ကြီးတန်းအေးနော်တွန်တေးကမင်းပိုင်ရက်ွယ်ကမွန်းခကြီးရွာအုပ်ကြီးတန်းအေးဘာပဲပြောပြောမင်းဒီချိန်မှာမြန်မာရသိနေပါပြီအမြန်မြရလိုက်ပါတော့မြန်မာမရဘူးဆိုရင်မင်းကြောင့်မင်းရဲ့တာသမီတွေဒီဘုံလယ်မှာခေါင်းမဖော်ဝင့်လို့မင်းဖြစ်သွားနိုင်မယ်เนาะပြီးတော့ဒီဘုံစိတ်ကန်းနဲ့88ရက်ကွက်ကအုတ်ကြီးအုတ်ကြီးနော်အုတ်ကြီးပါလေဟုတ်ကဲ့အုတ်ကြီးတောက်တယ်ဟာနည်းမရလဲကွာခုနကတောက်တယ်ပြောလို့သူကလည်းဥတ်တယ်เนาะဒီဘုံစိတ်ကန်း88ရက်ကွက်ကအုတ်ကြီးတောက်တယ်တဲ့ပြည်သူကိုလည်းနှိမ့်ဆက်နေပါလေပြင်းမနေပါလေတဲ့မွေနေလည်းလိုက်လိုက်နိုင်ကောက်ခံနေပါလေတဲ့ไอ้ซอกเนี่ยด้วยเลยไอ้ซอกนี่คุณน่ะเลยไอ้ซอกไอ้ตะกงอ่ะบาเลยแล้วกว่าไอ้ซอกเลยไอ้ซอกผู้เนี่ยตรุปัสสาวะไล่กอกนี่ล่ะมาโดยเฉยแน่นๆซอกผู้ล่ะเนาะอ๋อดีมากดีมากเอากอกซะมาเลยไอ้ซอกน่ะตู้ไอ้ซอกน่ะเดลี่เนี่ยมาตั๋วซอกมาตูอ่ะอ๋อตะกง88ยักกั่วมาตูอ่ะนี่တော့ปัสสาวะกอกပြီးတော့เดลี่เนี่ยน่ะตู้ไอ้ผู้ตั๋วซอกมาဟုတ်ပြီไอ้ตะเดင်းကိုပြောတဲ့လူอ่ะကျွန်တော်တစ်ခုတော့ကျွန်တော်တို့ကူညီပေးအဲ့ဒီဒီရဲမှာသူစောက်မဲ့အိမ်နေရာရဲ့လိပ်စာလေးကျွန်တော်တို့ချက်လောက်လိပ်စာလေးချက်လောက်ကျွန်တော်တို့ပြောပါနော်အဲ့ဒါပြန်ပူညီပေးပြီးတော့ဘိုးညောင်လေးပြင်းတဲ့တန်တန်တန်တရာတန်တန်တာလေးဟာဘိုက်တန်တန်တာတန်တရာလည်းမဟုတ်ဘူးဘိုးတန်တရာနော်ဘိုးတိုင်းညောင်လေးပြင်းတဲ့တန်တရာစံပြကြီးရောအုတ်ကြီးတဲ့ရန်ဆိုးနေပါလေနာမည်တော့မပေါ့ဘူးရန်ဆိုးနေတော့အရန်တည်တတ်တယ်ရန်ဆိုးနေရန်တည်တတ်တယ်လို့ပြောနေပါဘူးလားเนาะအဲ့တော့ကျွန်တော်လည်းပြောတဲ့ဒီပေါ့ကုန်ပြီဘိုးတိုက်တာရော်ဒီခရိုင်နဲ့မိုးညိုမြို့เนาะမိုးညိုဟာမိုးညိုဟာမိုးညိုနဲ့ညိုစလုံးမကောင်းဘူးကွာမိုးညိုမြို့ဂျိုးကုန်းရွာတဲ့ဂျိုးကုန်းရွာအုတ်ကြီးအုတ်ချုပ်ရည်မှုနာမည်တော့မပေါ့ဘူးဂျိုးကုန်းရွာမိုးညိုမြို့ဘကိုးတိုက်တာရော်ဒီခရိုင်နဲ့စစ်တပ်ခေါ်ပြီးတော့ပြည်သူအနိုင်ကျင့်နေတာကြာပါပြီတဲ့နေတတိရှိရဲ့တယောက်တည်းအနိုင်လိုက်ကျင့်ဒီပါစစ်တပ်မခေါ်နဲ့တော့ပါလေစစ်သားအားကိုးလားစစ်သားပါမလားအဲ့လိုမလုပ်နဲ့လေမင်းတို့လည်းပြည်သူတွေကပြည်သူပဲဟုတ်တယ်မလားဉာဏ်ချဖို့ကောင်းပါတယ်ကျွန်တော်တို့လူမြောက်နေမြန်မာရှိနေတဲ့ကျွန်တော်တို့ရဲ့ညီငယ်လေးတွေကျွန်တော်တို့ရဲ့သားလေးတွေကျွန်တော်တို့ရဲ့ဒူလေးတွေလူမြောက်နေမြန်မာရှိတဲ့ PDL လေးတွေကတကယ်ကိုချစ်ဖို့ကောင်းပါတယ်ဘာကြောင့်ချစ်ဖို့ကောင်းလဲဆိုတော့ပြည်သူတွေများခင်ဗျားတွေကျွန်တော်တတိလေးပေးခြင်းလို့ကျွန်တော်တို့တတိလေးပေးခြင်းလို့ပါတဲ့အခုကျွန်တော်တို့အုပ်ကြီးတွေကိုကျွန်တော်တို့နာမည်ပေးဟိုရက်ွက်တွေပါတယ်အထူးကြပြောတာနာမည်လေးကိုပြောတာပြောပြီးလို့ရပါလေတဲ့ဒါပေမဲ့ကိုတို့အကောင့်အစ်စ်တွေနဲ့မပေးပါနဲ့ဟာတကယ်ချုပ်ဖို့ကောင်းနေကွာဟုတ်ကဲ့ကျွန်တော်ငဘိုးလေးကပြောတယ်ကျွန်တော်တို့တချို့အရှိရလေတကယ်ချုပ်ဖို့ကောင်းပါလေမကျင်တဲ့စိတ်တွေလို့ပြောတာပတ်ပဲကိုယ့်ရဲ့အကောင့်အစ်စ်နဲ့မပြောနဲ့ဟုတ်လားအဲ့ဒါပြောတဲ့လူတွေတဲ့အန်ဒီရရှိဟုတ်ကဲ့ပါကျွန်တော်တို့ဥမာကျွန်တော်တို့မကောင်းဟိုဥမာဘောတော့ဟိုတယောက်ကကျွန်တော်တို့ပစံတော်မျိုးနယ်မှာနေတယ်ဥမာမောင်ဖြူပေါ့နော်ပစံတော်မျိုးနယ်မှာနေတယ်ဒါပေမဲ့မောင်ဖြူရဲ့ညီမကအာကျွန်တော်တို့အမေရိကရောက်နေတယ်ဆိုရင်အာအဲ့လိုဆိုပြောလို့ရတယ်ဘာလို့အဲ့လိုလဲမရအောင်အဲ့လိုလည်းတိုင်းလို့ရတယ်ဟုတ်ဘူးဥမာပြောပြတာလေအောက်တူနဲ့အောင်လို့အောက်တူနဲ့တော့အောင်လို့မဟုတ်ဥမာဘာဟာဘယ်လိုလို့ပြောပြပါဆိုโอเคအဲ့ဒါကိစ္စနဲ့တင်းပန်မိုးလို့လို့ခါကြရတယ်ရှိတယ်အချို့ကဟို तू နဲ့တင်းပန်လုံးနဲ့အုပ်ချုပ်ရေးမှုကတဲ့ तू နဲ့မတဲ့လို့တိုင်းတဲ့ဟာရယ်ရှိနေအဲ့ဒါတွေလည်းကျွန်တော်ကစစ်စစ်နေပါတယ်တကယ်အဲ့လိုအုပ်ချုပ်မှုကနဲပါတယ်ဟုတ်ကဲ့ပါတင်းပန်လုံးနဲ့မတဲ့တာများဟိုကျွန်တော်တို့ကဟိုခုလိုမျိုးကျွန်တော်တို့ပြောနေတဲ့ဥစ္စာတွေကကျွန်တော်တို့အောက်မှာကျွန်တော်တို့ဟိုတားတွေကျွန်တော်တို့တပည့်တွေတားကပည့်တွေပေါ့နော်အများကြီးရှိပါတယ်တို့ကျွန်တော်တို့ပေးတဲ့ဥစ္စာတွေကျွန်တော်တို့တိကျစစ်စစ်ပြီးမှဒီဥစ္စာတော့ဒီပြောတဲ့ဒီရက်ွက်နဲ့ဒီအုပ်ကြီးကတော့မှန်တယ်အဲဒါကတော့ဟိုနည်းနည်းလူသေးတယ်ဆိုပြီးတော့ကျွန်တော်တို့ကစစ်စစ်ပြီးမှကျွန်တော်တို့ကဒီဥစ္စာကိုကျွန်တော်ကလိုက်မှကျွန်တော်တို့ကနေပြီးတော့ထွက်ပြေးတာပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့ကကျွန်တော်တို့စိတ်နဲ့ကျွန်တော်တို့အောက်ကနေရေးနေတာရေးကျွန်တော်တို့ထွက်နေတာလည်းနာမဟုတ်ပါဘူးအောက်မှာစစ်စစ်တဲ့လူတွေလည်းရှိရှိပါတယ်ကျွန်တော်ဒီစစ်စစ်လေးကိုကြီးလိုက်တဲ့အချိန်မှာအာသူတို့ကတော့ထိုင်ပြောနေလို့ထိုင်ပြောနေတာဆိုပြီးကျွန်တော်တို့ထင်ကောင်းထင်လေးပါမယ်အဲ့လိုမထင်ပါနဲ့ကျွန်တော်တို့အောက်မှာငင်းကား10အောင်လောက်ရှိပါတယ်ကျွန်တော်တို့ဒင်းနေစစ်ပြီးနေတယ်ရှိပါတယ်ကျွန်တော်အောက်မှာချက်လောက်ပြောတယ်ညားလေးမထည့်ပြပါနဲ့။ဟောအောင်မင်းညားလေးမဟုတ်ဘူးပုံလေးပေး။ညားလေးမင်းလည်းမင်းလည်းနာမည်မပါနဲ့လေ။နာမည်ပါနဲ့။အောင်မင်းဒီလိုအောင်မင်းအောင်မင်းနဲ့တူ။အောင်မင်းအောင်မင်းကခုလိုမျိုးလေး तू အောင်မင်းတာရီရမှနေတာ။အောင်မင်းကဒါတက်သွားပြီလို့လုပ်တယ်။အသေးသေးတော့သိပါလေ။အဲ့ဒါကျွန်တော်နောက်တစ်ခုကညောင်ဦးမြတ်တယ်တဲ့။ကုရွာအုပ်စု၅ရွာအုပ်ကြီးတဲ့။အာတရွာလည်းတော့တော်တော်ချေအုပ်ကြီးဆိုတာတရွာလည်းတော့တော်တော်ပတ်ဆက်တောင်းလို့ရတယ်။၅ရွာ။အဲ့ဒါကပြီးပြီ तू တစ်သိပ်ပြီ तू တစ်သိပ်ပြီ။တော်တော်တောင်းမယ်။ तू သူကြုံလိုက်နေခိုးတော့သူရုပ်ရှင်တဲ့အကြီးတွေလေ။အဲ။ရောက်ပြီဘယ်ရောသွားလိုက်။ဘယ်ရောကဘလောက်တောင်းလာလဲ။အဲကျွန်တော်ညောင်ညို့တဲ့ကုရွာအုပ်စု၅ပါးပိုင်အုပ်ကြီး။မြစ်ဦးတဲ့တန်းဆိုးစစ်သားစုတော်နေပါရဲ့။ခုနကလည်းခါလာပြောရင်ဟုတ်တယ်ဟုတ်တယ်။မဟုတ်အဲ့တော့နှစ်ထပ်ရှိမှမမိပါဘူးလို့။တက်ကလေးစိတ်ချက်ပြေးလိုက်တာ။အဲ့လားတဲယုံတသိန်း2500ငွေညှင့်နေပါရဲ့။
တော့ပခိုးတိုက်ဒိုက်ဦးမြို့ဖောင်ဝဲတဲ့ဖောင်ဝဲတိုက်နေဖောင်ဝဲတိုက်နေကျွန်တော်တို့နက်ကင်းကြီးပါအုပ်စုပလစ်တဲပိုင်းကိုစိုးလင်းအုပ်ကြီးတဲ့ကိုစိုးလင်းအုပ်ကြီးအရင်ကတဲ့တအိမ်ကို2000ကောက်တယ်အခု1000ကောက်နေပါတယ်ဆန်စည်းတက်သွားလို့လားအုပ်ကြီးအော်ဟုတ်ပြီအခုဒီဖြတ်တာတတိယဆုံးကျွန်တော်ဖြတ်ရဆိုင်လေးဖွင့်ထားပါတယ်နော်ဟုတ်ကဲ့ပါအဲ့ဒီကတော့ကျွန်တော်မကွေးတိုင်းအောင်လံမြို့တယောဂုံးရက်ွက်အုပ်ထုတ်ချုပ်နေမှုအောင်မြင်တယ်စစ်မှုမတန်းကျင်ရင်းနဲ့နိုင်ငံတည်းကထွက်သွားနော်နိုင်ငံတည်းကလေတော်မရှူနဲ့ဆိုပြီးတော့ချင်းကြောက်တယ်နိုင်ငံကလေကမင်းပိုင်တာမှမဟုတ်တာဟာပြီးယူနေတာမင်းအဲ့ဒါလည်းလည်းညားပါဘူးနိုင်ငံကလေတော်မရှူနဲ့ဆိုတော့ကိုလေကွာကိုရှူတာကွာမင်းလေတော်မှမလုပ်လို့ရကွာဟုတ်တယ်လေတော်မှနောက်ဆိုကုမ္ပဏီတွေကကြောင်းလားဟာကွာမင်းကြည့်ပါကွာလေတော်မှမင်းငါတို့တွေကအကန့်အသတ်နဲ့ငါတို့ရှူရမှာဒီမှာတော့ဒါကိုပေါ့စီကိုဒါချစ်စလုံးနဲ့ပြောတာတော့ပါနော်ကိုပေါ့စီကတဲ့နော်တကယ်ချစ်ဖို့လည်းကောင်းပါတယ်တဲ့ဥကော်စီလာလည်းတူပါတယ်တဲ့ဟာပိုင်ရိုက်အမျိုးတော်လားမသိဘူးပြားတဲ့အဲ့ဒါတော့ဖြေပေးပါကောစီရေကျွန်တော်ဒီမှာတော့ကျွန်တော်တို့ကောစီလာဆိုဘယ်ကောစီလာတော့နေပါသေးတော့တည်တည်ဒီမှာကူပြောရတဲ့ဥစ္စာပါကောစီကလည်းရမ်းချောပါလေတော့ဥကောစီလာနဲ့လည်းတူပါလေတဲ့နော်အမျိုးတော်လားဆိုတော့ကျွန်တော်ပြောပေးပါကျွန်တော်ဥကောစီလာနဲ့လည်းအမျိုးတော်တယ်ကိုမပြောချောနဲ့လည်းတော်တယ်ဥရိုင်းနဲ့လည်းတော်တယ်ကိုကင်းကောင်နဲ့လည်းတော်တယ်အကုန်တော်တယ်အတူလည်းပါပါတယ်လို့ပါနဲ့ကိုကောစီလာသူ့အတူတည်တာတက်ကြီးပြီဥကောစီလာကူကျမရေလည်းမကောင်းဘူးကျမရေဘာလို့မကောင်းလဲကျမရေအာစီလို့အဲ့ကျွန်တော်တို့ရန်ကုန်တိုင်းတောင်ကလပမျိုးတဲ့73ရက်ကွက်ဟုတ်လားဒါကရုဏာ9လမ်းမင်းဟုတ်တယ်ကရုဏာ9လမ်းအမီးတဲ့မိနေတယ်အေးအဲ့လိုပြောအဲ့လိုပြောချာအမီးမိနေတယ်ဒီမိနေတယ်ရှားကွက်ကလန်ကောင်တဲ့အော်ဒလန်ကောင်တော့တည်တယ်နော်ဟုတ်ကဲ့ခါကျရင်ကျွန်တော်အဲ့လိုတွေလာမပြောပြနဲ့နာမည်နဲ့ဗန်နဲ့ပေါ့အမီးမင်းတို့ပြောနေနေဒီကျွန်တော်တို့ကျွန်တော်တို့ဘလို့ပြောရဆိုင်ကယ်စည်းစည်းနဲ့ပတ်နေတယ်ဆိုင်ကယ်စည်းနဲ့ပတ်နေတယ်ပတ်နေတယ်မဟုတ်ဘူးဆိုင်ကယ်နဲ့ပတ်တာထားလိုက်ဒါပေမဲ့ဒလန်ကောင်နာမည်မင်းဆိုဘယ်ကောင်ကိုကျွန်တော်တို့ဘာသာပြောမှာအဲဒါကြလေတိုင်းတဲ့လူကလေအဲလက်ပဲလေကိုလို့တယ်ကျွန်တော်နောက်တဲ့ခုကျွန်တော်နောက်တဲ့ခါကျွန်တော်ထပ်ပြီးတော့ကျွန်တော်တို့ပြောပြပါမယ်ကျွန်တော်တို့နော်ဟိုပြောရင်ပြောကြလို့ဆိုတဲ့အစီအစဉ်လေးကိုကျွန်တော်တို့ဟိုတင်ပြီးတဲ့ပြည်သူတွေကိုလည်းကျွန်တော်အများကြီးကျွန်တော်ကျေးဇူးတင်ပါတယ်အာကျွန်တော်တို့ကပြည်သူတွေကလာတဲ့ဇကားကိုကျွန်တော်တို့ကပြောတာဖြစ်တဲ့အတွက်ပြည်သူကိုသားကျွန်တော်တို့ကပြောချင်ချင်ဖြစ်ပါတယ်ပြီးတော့နောက်တစ်ခုကအဲကျွန်တော်ပြည်သူရဲ့ရဲဘော်လေးတွေကျွန်တော်တို့ရဲ့သားလေးကျွန်တော်တို့ရဲ့ဒူလေးတွေပြောသလိုမျိုးပဲအခောင့်အစ်တွေမပေးကြပါနဲ့အနေအများလုံးလို့ပါခလေးတွေကရမ်းချုပ်ဖို့ကောင်းပါတယ်တို့တို့ဒီကောင်းဤဆိုးဤဓမ္မနဲ့အရမအောင်တို့ကခွဲခြားတတ်ပါတယ်အဲကြောင့်မလို့ခလေးတွေကနေပြီးတော့ဆိုးရင်စိမ့်နဲ့ပြောတာလေးကိုကျွန်တော်လိုက်လာပေးပါလို့ကျွန်တော်ဒီအချိန်ကျွန်တော်ပြောချင်ပါတယ်ခင်ဗျာအုတ်ကြီးတွေလည်းနားထောင်နေပါတယ်တဲ့သူတို့နံပြေတွေတဲ့ပါမလားလို့တဲ့အုတ်ကြီးတွေဒီမှာရှိတဲ့အုတ်ကြီးတွေလည်းနားထောင်ပြီးပါအဲဟုတ်တယ်လေမပဲလေမပဲလေတို့နံပြေတွေမပါတာတော့မင်းတို့ကရက်ွက်ထဲမှာအဲနည်းနည်းဟိုဘုဘကူမိရနားကိုကြောက်နေရလို့လုံနေရတယ်ဆိုပေမဲ့မင်းတို့ကကိုကြီးတာတရားလေးနေရှိလို့မင်းတို့နံပြေတွေမပါသေးတာပါအဲမင်းတို့တွေတော့ဇောင်းမထပါနဲ့ဇောင်းထရင်တော့မလို့ကူပြည်သူကဗဇက်အငားနဲ့ပြောတဲ့အစီအစဉ်ပြောရင်းရင်ပြောကြလို့ဆိုတဲ့အစီအစဉ်မှာမင်းတို့နံပါတ်တွေပါလာရင်တော့မင်းတို့လည်းသမိုင်းဖလားလို့ဖြစ်သွားလိမ့်မယ်နော်အဲ့လိုကျွန်တော်တို့ဟိုတရင်ပြည်လာဖို့ပေါ့ကျွန်တော်ဒီရင်းဖွင့်နေနည်းနည်းနံပါတ်လေးပါလိညာလေးပေါ့အတိအကျအောင်ဆိုင်ကယ်စီးနဲ့ပတ်နေတယ်ဒလန်ကောကျွန်တော်မလုပ်တော့ပြောကျွန်တော်တို့ခုလုပ်နေတာကကျွန်တော်တို့ကနိုင်ငံရဲ့အရေးကိုကျွန်တော်တို့ရဲ့ဒီစိမ့်နဲ့ကျွန်တော်တို့လုပ်နေတာပါကျွန်တော်တို့ဆိုရင်အသက်တွေလည်းကျွန်တော်တို့ရနေပါပြီကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကနေဖို့ဒီယာရုကိုယူဖို့ကျွန်တော်တို့ကလုပ်နေတာမဟုတ်ပါဘူးကျွန်တော်တို့ဒီပြည်သူတွေကိုအေးအေးချမ်းချမ်းနေစေချင်လို့ပြည်သူတွေစိတ်ချမ်းသာစေချင်လို့ကျွန်တော်တို့ကနေပြီးတော့ဒါလေးကိုကျွန်တော်တို့ကပြည်သူကိုယ်စားပါးစပ်အနားနဲ့ကျွန်တော်ပြောနေတာဖြစ်ပါတယ်ဟုတ်ကျွန်တော်ဒါလေးတစ်ခုအရေးကြီးလို့ပဲကျွန်တော်တို့အင်းစိန်မျိုးနဲ့အနောက်ဂျိုကုန်းတိုက်28အခန်းလေးနေသူအမြတ်သူ့အမြတ်၄နိုင်နဲ့၄နိုင်အင်းစိန်မျိုးနဲ့အနောက်ဂျိုကုန်းတိုက်28အခန်းလေးနေထိုင်သူ၄နိုင်နဲ့သူကစစ်တပ်တရင်ပေးဒလန်ပါတရက်ကွက်မှာလဲတော်တော်တောင်းကျနေပါလေအဲ့ဒါကိုကျွန်တော်တို့အရေးယူမှုမရှိဘူးတဲ့ဒါဆိုရင်တော့ပြေးကြတယ်သူကပိုင်ရဆိုင်ရတွေနဲ့ပေါ့နော်အနောက်ဂျိုကုန်းဆိုတော့အဲအနောက်ဂျိုကုန်းလဲအရှိဂျိုကုန်းတို့အနောက်ဂျိုကုန်းတို့က78တုံးကတပိုင်းလာခဲ့တဲ့နေရာလေ
ကိုတော့ဘလို့လေးဖြစ်ကုန်တယ်မသိဘူးကိုကြီးနေရအေးဘောမင်းရဲ့နာမည်လားမပြောဘူးလေကိုကြီးကမင်းကကိုကြီးကမင်းအနောက်ဆုံးကောင်မှနေတယ်လို့မပြောနဲ့မင်းကကိုကြီးကကျမကြီးမကောင်းသူကသူသူအေးဆင်းနေတယ်ဒီမှာကျွန်တော်တို့ဒါလေးတွေကိုကျွန်တော်တို့ကပြောကြားခြင်းဖြစ်ပါလေကျွန်တော်တို့ကနိုင်ငံရေးလုပ်နေတာနိုင်ငံရေးကိုကျွန်တော်တို့ကလုပ်နေတာဟဲ့အရေးကြီးတာကျွန်တော်တို့အဲ့ဒီကိုယ့်ရဲ့ Facebook account အစ်စ်တွေနဲ့အဲ့လိုကျွန်တော်ဘယ်လိုအုပ်ကြီးကိစ္စမပြောပါနဲ့အကောင့်ထုတ်လိုက်ပြောပါဘာလို့အနေနဲ့ရှိတယ်ကျွန်တော်ဒီမှာအကောင့်တွေကလည်းခဏလေးဖွင့်လို့ရပါတယ်နော်အခုချက်ချင်းကျွန်တော်တို့ဖွင့်လို့ရပါတယ်အဲ့ဒီ live တွေမှာသူတို့ကဒီဘောမတွေတက်လန်တွေဘာတွေကလည်းဝင်ကြည့်ကြည့်ပါလေဝင်ကြည့်ကြည့်တာမဝင်ဝင်ကြည့်နေပါလေကြည့်ကြည့်တယ်လေကျွန်တော်ကြည့်နေပါလေအဲ့လိုနော်အဲ့ဒါကြောင့်ဒီကျွန်တော်တို့ကနည်းနည်းလေးမတ်စီရင်ပေးကြပါဟိုဘောလုံးဘလုံးကအုပ်ကြီးတွေနေနဲ့အနှုတ်ထွက်စာတင်နေဟိုကပေးမထွက်ဘူးပေးမထွက်ဘူးတာလေးနေလိုက်နေပြီးပြည်သူလည်းပူပေါင်းလိုက်ပြီးဒီကောင်တွေပြန်ပြီးတော့တစ်ဖက်နဲ့လည်းပြန်မမအဲ့လိုမျိုးတချို့လည်းအဲ့လိုကျွန်တော်ကြားဦးတယ်အဲ့လိုအုပ်ကြီးရှိတယ်ဟုတ်ကဲ့ပါလဲရှားတယ်ကျွန်တော်ဘုဒ္ဓိုင်းနဲ့ဒိုင်လူးမျိုးနဲ့တဲ့ပြင်းမလင်ကြီးရွာတဲ့နော်အုပ်ကြီးဇော်လွင်တဲ့ဇလံလုံးနေပါတယ်နော်ကျွန်တော်တို့ဘုဒ္ဓိုင်းဒိုင်လူးမျိုးနဲ့ကပြင်းမလင်ကြီးရွာကအုပ်ကြီးဇော်လွင်မင်းဇလံလုံးတယ်ဆိုတာအခုပြည်သူတွေကသိသွားပြီပြည်သူတွေသိတဲ့အတွက်မင်းရဲ့ခြေလမ်းလေးတွေကိုနည်းနည်းရက်တန့်လိုက်ပါနောက်မဆုတ်ခိုင်းပါဘူးမင်းတို့ခြေလမ်းလေးတွေနည်းနည်းရက်တန့်လိုက်ပါဘာဖြစ်လို့လဲဆိုတော့ကိုပြုသမားကံကိုပဲခံရမယ်အဲ့ဒါကြောင့်မလို့နည်းနည်းရက်တန့်လိုက်ပါမင်းရဲ့ပြည်သူတွေကပြည်သူပါပဲငါတို့တွေတော်လန်ရေးကြီးကရောင်ရည်တန်းနေပြီမကြမ်းမချိန်တော့နဲ့မှစကားစားတွေကြဆုံးမဲကိုရောက်တော့မယ်အဲ့ဒီချိန်ကြမှာကျွန်တော်တို့တွေဒီနီးရသားကိုကြောက်နေရလို့ပါကျွန်တော်တို့ကိုချင်းချောင်းနေလို့ပါဆိုပြီးတော့အဲ့ဒီအဖြေနဲ့တော့တက်မလာနဲ့မတို့တွေကတောက်ချပြစ်ပါဟုတ်တယ်နောက်ဟိုကျွန်တော်တို့နောက်တစ်ခုကဒီနောက်တစ်ပတ်ကြရင်ပေါ့ဒီကျွန်တော်တို့မုံပြည်နယ်ဘက်ကအုပ်ချုပ်ရေးမှူးတွေတော်တော်များများရဲ့စီရင်ကိုပြီးမယ်လက်ရှိကျွန်တော်တာဝန်ထမ်းဆောင်တဲ့အုပ်ချုပ်ရေးမှူးတွေပေါ့မုံပြည်နယ်ကျွန်တော်တို့ဘီလင်းကြိုက်ထုတ်တဖို့အဲ့ဒီသုံးမျိုးကအုပ်ချုပ်ရေးမှူးတွေစီရင်တော့သူပြီးမယ်အဲ့ဒါလေးချက်တော့ပြောပြပါအဲ့ဘက်ကအတို့ရေမှုတွေဒီကျွန်တော်တို့ဥစောလေးတွေပေါ့တိတ်ပြောမကောင်းဆိုမကောင်းတဲ့ဟာလေးဟာဟာနောက်ဘက်ပေါ့သူစင်းပြည့်စုတော့မှာဟုတ်ကဲ့ပါအခုကျွန်တော်တန်လင်းမျိုးတဲ့နော်တန်လင်းမျိုးတဲ့အခိုးစုရက်ွယ်တဲ့နော်အုတ်ကြီးတပ်ဝင်ထိုင်ဟာဘုရားပြီးခဲ့တဲ့ဘက်ကလည်းပါပါတယ်တပ်ဝင်ထိုင်တဲ့နော်စစ်မှုဒိုင်းရံအတွက်လိုက်နိုင်ပြီးတော့ကျွန်တော်တို့ဆွဲနေပါလေတော့စစ်မှုမထမ်းရင်လည်းတိတ်၂၀ပေးရပါလေเนาะတော်ဝင်ထိုက်ရေเนาะတော်ဝင်ထိုက်ရေမြန်မာငါးတငယ်ချင်းနာမည်နဲ့တူတယ်ဟုတ်လားမသိဘူးเนาะဟုတ်တယ်တော့ငါလည်းမကြနိုင်ဘူးတငယ်ချင်းอ่ะဟိုကျွန်တော်ဗာလေပေးတယ်မို့လို့စစ်တဲ့တော်ဝင်ထိုက်အဲအဲဟိုအဲ့လိုမျိုးမပြောဘူးလေဟုတ်နာမည်ကဘယ်အဲ့အဲ့ကြမယ်နာမည်နာမည်ကြည့်တာဆိုတော့ဟိုငါးတငယ်ချင်းငါးငါးတယ်လည်းငယ်ပါလေငါဒီနဲ့နာမည်တူမျိုးတကယ်လို့မဟုတ်ဘူးဆိုရင်တော့ငါတော့ဘလူးကောင်းလေစိတ်မကောင်းဘူးစိတ်မကောင်းဘူးမဟုတ်ဘူးလေဟုတ်တယ်ဆိုရင်တော့စိတ်မကောင်းဘူးမဟုတ်ဘူးဆိုရင်တော့ငါဝမ်းတာပါလေနော်ဝမ်းတာပါလေနော်ပခိုးတိုင်မောင်တန်နေမြို့နယ်ပခိုးစုရက်ွက်ကနော်အုတ်ကြီးတဝင်းထိုက်နော်တဝင်းထိုက်နော်စစ်မှုထမ်းရအတွက်လိုက်လံပြီးတော့ဆွဲနေပါလေစစ်မှုမထမ်းရင်ဘူးဆိုရင်30ပေးရပါလေမရရတော့မရရနေဘူးကွာဒါကိစ္စကအုတ်ချုပ်မှုတွေကောင်းသားကိုလောက်ပေးလေသူတို့ကောင်းသားကြီးတွေလောက်ပေးနေတယ်ခုဒီမှာရှိတယ်ကျွန်တော်ကဝိုင်းကိုပြောပြပါတယ်ကျွန်တော်ဝိုင်းကိုပါပြောပြကျွန်တော်ပါလေကောင်းလာလာဝိုင်းကအခု4000ရင်းဖြစ်နေတယ်နော်ကျွန်တော်ဝိုင်းဆိုတာကနုပညာသမားပြောဆောင်နေပြီးတော့ဟိုအဲ့ကျွန်တော်တို့ဒီဘောမအနုပညာရှင်တွေကိုတဲ့ခုခုပြောပြပါကျွန်တော်အဲ့ဒါတော့ကြုံတိုင်းပြောတယ်ဒါပေမဲ့အဲ့ဒါကိုတဲ့အဲ့ဒါမျိုးနောက်တစ်ပတ်အစီအစဉ်မှာတိတက်စီစဉ်ပြီးပြောပြပါတဲ့တောက်ဆိုပါတယ်ဟုတ်ကဲ့ကျွန်တော်နောက်တစ်ပတ်ကြရအောင်အဲ့ဒီဒါပေမဲ့တစ်ခါကြရင်ပို့ပြဇူယွန်ကျွန်တော်ရဲ့လူတွေလေအဲ့လိုအယက်သားပေါ့နော်အယက်သားတွေကပြောလို့မရအောင်ဆိုတော့ကျွန်တော်လက်ခံတယ်အဲ့ဒီကျွန်တော်တို့ဟိုတော့ဘလက်တွေပေါ့အဲ့ဘလက်မကြအဲ့ဇက်မကြလေကာမကြကာမကြကာဘလက်တွေပေါ့အဲ့လိုဒီပရှင်တော်တွေတော့ကြာနေအဲ့ဘောမအနုပညာရှင်ကျော်ပြောကခေါင်းမှလေဟောတော့သူတို့ကျော်အယက်သားလည်းမဟုတ်ဘူးပြောအနုပညာသမားလည်းမဟုတ်ဘလက်လူဇက်လူတွေပြောပါအဲ့လိုမျိုးပေါ့အဲ့ဒါကြီးကျတော့ဘလို့ကောင်းလဲပြောတဲ့ပစက်ကညောင်းအောင်မယ်သူတို့ကတော့စက်ပါနာပါဟိုသူတို့ပြောနေကြတဲ့စကားတစ်ခုရှိပါတယ်ဘောမလေးပြည်နာသမားတွေပြောနေကြတဲ့စကားတစ်ခုရှိပါတယ်အဲ့ဒါပါလဲဆိုတော့အားတဲ့ဟိုပြည်သူတွေ့တဲ့ခမင်းကိုစားနေတာပါတဲ့အားပြည်သူဘက်ကသူတို့ရှိပါအဲ့ပြည်သူဘက်ကရှိတယ်ဆိုရင်မင်းတို့ဘာဖြစ်လို့လက်ကစုပ်စာရှိတဲ့
ဆက်သက်ဆောင်ပြီးတော့ဘောမာနေရတာဟုတ်သူပြည်လူတော့ကြားခဲ့ရတယ်ပြောတာအော်အဲ့လိုလားအဲ့လိုလားကြားခဲ့ရပါလားဩကြားအများနဲ့တယောက်ကဘသူမားတယ်မှန်တယ်ဆိုတော့မင်းတို့သိနေမင်းတတိုင်းတပြည်လုံးနဲ့တယောက်ဖြစ်နေတယ်တော့မှမင်းတို့ကအခုဒီကိစ္စမှာကဘာလုံးကနိုင်ငံတကာအသီးသီးကဘသူမားတယ်ဘသူမှန်တယ်ဆိုတော့သိတယ်အဲတချို့ကလည်းဒီကိစ္စတချို့ကြောင့်ဝင်ပါရတာတချို့ကလည်းဝင်ပါရတယ်အဲ့တော့ကဘာတော့ဘသူမှန်တယ်ဘသူမှားတယ်ဆိုတာသိတယ်အဲ့တော့ဒီပြည်တွင်းမှာရှိတဲ့ဘောမတွေရောအဲ့ဒီပြပမှာရှိတဲ့ဘောမတွေရောမသိဘူးဆိုတော့အဲ့ဒါမဖြစ်နိုင်ဘူးသူကတိတ်တိတ်နဲ့ငဲတာဒါပဲမြို့ကတခုပြောပြရမယ်အခုဘောမတွေလည်းကောင်းနေနားတစ်ဖက်ထဲမျက်စိတဲ့မျက်စိတစ်ဖက်ထဲရှိတဲ့လူတွေငါပြောပြရမယ်တကဘာလုံးနဲ့တွေ့ကြည့်တကဘာလုံးနဲ့တွေ့ကြည့်เนาะအိန္ဒိယရဲ့တရုတ်ရဲ့เนาะရုရှားရဲ့ဒီသုံးနိုင်ငံเนาะဒီသုံးနိုင်ငံပဲသူတို့ဘက်မှာရှိတယ်ဒါတော့မှသူတို့ဘက်ကစစ်လက်နက်ပစ္စည်းတွေဝယ်နေလို့ရောင်းပေးနေရလို့ရောင်းပေးနေရလို့သူတို့ကရောင်းနေရလို့တရုတ်ဆိုရင်လည်းဓာတ်ငွေတွေကိုသူတို့ကနေပြီးတော့ယူနေရလို့အိန္ဒိယဆိုလည်းလက်နက်တွေကိုသူတို့ကနေပြီးတော့ရောင်းနေရလို့မင်းတို့စကားစားဘက်ကနေပြီးတော့ဟုတ်တယ်လို့မဟုတ်တယ်လို့လည်းမင်းတို့ဒါမှမစောင်းလို့မျိုးပဲရက်တီပေးနေတာကျန်တဲ့ကဘာလုံးကရှိတဲ့လူတွေကဘသူကောင်းတယ်မကောင်းဘူးဆိုတော့သူတို့ပြောလဲပြောပြီးသွားပြီပြလဲပြပြီးသွားပြီเนาะအဲ့တော့မှမင်းတို့ကအချက်မရှိဘဲနဲ့เนาะမင်းတို့ဓာတ်ညီတော့အာချီးပုံကြီးကိုခွာထားတယ်ဒါငါချီးပုံကွာငါချီးပုံကွာဆိုမင်းတို့အချက်မရှိပြောနေတာတော့တော်တော်ရှက်ဖို့ကောင်းတယ်ကွာနောက်ပြီးတော့ဒီဟိုပါဘောမတေချာသေးလို့ဒီစုံလုံးကကျွန်တော်တငယ်ချင်းတယောက်မတေချာသေးလို့ကျွန်တော်ပြောတာတငယ်ချင်းပဲတော့ဒါကင်တာဒါပေမဲ့မတေချာသေးလို့တေချာရတော့အဲ့ဒါဘယ်လိုခုံးလဲမျက်နှာမော်မကြည့်ရအောင်ပြောပြဟုတ်ပြောတယ်အပြေစားလိုက်တော့ဗောနော်ဟိုမတေချာသေးလို့တငယ်ချင်းပဲလူရှင်တော်လေးကနာမည်ကြီးကြီးလေးရပဲနာမည်ကြီးကြီးပေါ့သူကမကြီးကြီးပေါ့အုံးကြီးလားဟုတ်မဟုတ်အဲ့လိုပေါ့အဲ့လိုပေါ့ဒါအငယ်တည်းရပဲဩအကြီးတည်းပေါ့ဗောဟုတ်မဟုတ်မတေချာသေးလို့မပြောရနော်နောက်တေချာသွားရင်နာမည်နဲ့ဟာလားငင်းငယ်လားနော်ဟုတ်မဟုတ်ဟိုနေလူမျက်နှာခွေးမကြည့်ရဲ့ပုံစံဖြစ်သွားမယ်နော်နောက်ပြီးတော့ကျွန်တော်တို့ဒီ AR တိုင်းမြန်အောင်မြွတ်တယ်တဲ့ခင်စင်တပြေကုန်းအောက်စုဇီးပြူခွင်းကြီးရွာတဲ့ကျော်မိုးตัวเราดลันลงไปเลยเนี่ยยั่วตาริโหลุฉไนลงมีเลยเนาะเหยาะแต่เมียนอ๋อเคสินตะบีบงจี้ยั่วอุสุซีบุกวนจี้ยั่วตองตะโก94ยักกั่วกะอุชุเวมูตีหะญูนายเนี่ยฮะสิมุแท้มูยักกั่วแท้มาซีเอ้กอกเด้เต้ขอสู่เด้เมี้ยญูดิบะเลี่ยวป่าเลยเนาะมาบะเลี่ยวบ่มาบ่มาเลยนี่ว่าน่ะกูจีนซาเตียบ่ชื่ออูดาแม้ไอ้โนนัมเบอร์จินดาคันอ่ะบี้ยินเนาะอะน่ะบ่จ่าอูก็บ่ล่ะมึงอู้กูสินจีสินจีအခုဘလို့ဖြစ်နေတယ်ဆိုတော့ဟိုငါတို့ငယ်တုန်းကငါတို့တိုင်ခဲ့ရတဲ့တန်ချက်လိုမျိုးပဲကွာ။ဘာလဲဆိုတော့အဲငါတို့ရဲ့မွေးသားဖေဖော်ခင်ဗျာဆရာမောင်စိမ့်ကြီးရဲ့တန်ချက်လိုမျိုးပဲ။ကြီးနဲ့ပေါင်းပြီးတော့ဂျွာသားကိုဘုရားထင်တယ်ဆိုတဲ့အပေါက်မျိုးပေါ့ကွာ။ကြီးပြားဂျွာသားကောင်းမှုဆိုတဲ့စကားစုလေးလိုမျိုးပေါ့။အခုစကားစလုံနေတဲ့အရာတွေမှန်သမျှကဘုရားတင်တယ်။ဟာသူ့တို့လူရဲ့တိကျဟာဘုရားတိုင်းကြီးဘုရားတိုင်းမဟုတ်ဘူးတကယ်တကယ်ကြတော့အဲ့ဒီနော်မင်းအောင်နိုင်ဘုရားတကမဟုတ်ဘူးငါတို့မင်းတို့ပြည်သူတွေရတာဘုရားတကဘာလို့လဲပြည်သူချွေးနေတာ ਨੇ သူကနေပြီးတော့တကြီးဘုရားဂျွာသားကောင်းမှုလုပ်နေတာအာဘုရားတော့တကြီးဘုရားဂျွာသားကြတော့ကောင်းမှုဟိုဒီနေပြီးတော့ဟိုတည်ထားတဲ့ဘုရားကြီးကမာနဝိဇ္ဇာဘုရားကြောက်ဆက်ချင်းလားဆက်ချင်းကြောက်အဲ့ဒါတချို့ကပြောဟာဒါတချို့ကြီးဘုရားမဟုတ်ဘူးပြည်သူပစ္စံနဲ့တည်ထားတာကျွန်တော်တို့မအားလို့ခင်ဗျားတို့မအားလို့သူ့ထီးသွားတင်ခိုင်းတာသူ့မှာသွားပြီးတော့ဘုရားနေကလာတင်ခိုင်းတာဘုရားနေကလာတင်ခိုင်းတာအဲ့လိုမျိုးဟာလူလူပဆံပဲလူလူပဆံပဲအဲ့ဒါကိုခင်ဗျားတို့ကနေပြီးတော့လေအာတနတ်ကိုကြောက်ပြီးတော့လေဟာဘုရားမူကြီးမရောက်လာရဲ့ဘုရားဘုရားမဟုတ်ဘူးခင်ဗျားကျွန်တော်ပြောတာရှင်းရှင်းလေးခင်ဗျားတို့သမင်းစားပြီးကြီးတယ်ဘုရားစဉ်းစားကြည့်တကြီးဘုရားရွာသားကောင်းမှုနော်တကြီးကြတော့တကြီးဘုရားကလေရွာသားကောင်းမှုပဲရှိတယ်တကယ်တကယ်ချွေးနဲ့သွေးနဲ့ရင်းရတာကပြည်သူလူထုကရင်းရတာနော်ပြည်သူလူထုကရင်းရတာဒီနေ့အဲ့ဒီတချို့ကြီးရစားပြီးတော့အားလုံးပေါ့အဲ့ဒီအခုအာနာပိဒါတဲ့ကောင်လေးသူတို့နေတိုင်းစားရတဲ့ထမင်းကပြည်သူကျွေးထားတာဟုတ်တယ်သူတို့စီးတဲ့ကားတွေအပြည်သူပေးထားတာသူတို့ယူနီဖောင်းတွေပြည်သူပေးထားတာသူတို့ကြီးစံတွေရောပြည်သူပတ်စံတွေဝယ်ထားတာအဲ့တော့ပြည်သူကပူပေးထားတဲ့ပတ်စံတွေဝယ်ထားတဲ့ကြီးစံတွေပြန်ပြစ်ခံပါလားဒီလိုပုံမျိုးလိုပြန်တော်လှန်ပါလားဒီချိန်မှာလေအမမန်ကျွန်တော်တို့အဲ့လိုလာပြီးတော့ဘယ်ဥချုံလူကတော့ဘာဖြစ်နေပါလဲလဲပြောရတယ်ကျွန်တော်တို့ပြောပေးမယ်ဒါပေမဲ့တခုရှိတယ်ကျွန်တော်တို့လည်းပြောပေးမယ်ခင်ဗျားတို့လည်းတက်ညီလိုက်ပြီပြောကြလုံးကြပြောကြတော့လဲကျွန်တော်တော်တော်ဘာလို့မဆောင်လဲဒီပြောလို့ဆိုလို့မကောင်းလဲ3လ5ရတော့ဟာလားရက်ွက်တစ်ချမ်းတော့စုတယ်တော့လေပြဖြစ်တယ်ရက်ွက်တစ်ချမ်းမဟုတ်ပါဘူးဟုတ်ပြောတာအဲ့ဒီတက်လာရင်ဆိုရက်ွက်ဒီလမ်းထဲမှာလေဟိုဘက်လမ်းထဲကဒီဘက်လမ်းထဲပြိတ်နိုင်ကောင်းတယ်ပဲပြင်းမလဲဟိုတစ်ခါတည်းဟာဟိုကဘယ်လို
တော့ဆီစကားပြောနေနေကြမ်းနေတယ်မဟုတ်ကျွန်တော်ကတည်းကတော်ချော့လာတာတော်ချော့လာတာဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့အဘအစီအစဉ်မှာရောကျွန်တော်တို့ live ထဲမှာရောကျွန်တော်တို့ကဘသူ့ဘုံမှာကျွန်တော်တို့မဆဲဘူးဘသူ့ဘုံမှာကျွန်တော်တို့ကဘလို့ခေါ်မလဲညင်ညမ်းနေအောက်လုံးနေကျွန်တော်မပြောဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေဒီမိကောင်းဖခင်ကမွေးထားတဲ့အတွက်ကျွန်တော်တို့တွေဒီကမိကောင်းဖခင်တာသမီပြီးပြီးကျွန်တော်တို့ကနေတာဆဲတတ်တာပေါ့စုတ်တတ်တာပေါ့ထိုးတတ်တာပေါ့ကျွန်တော်အခုမောလုံးတဲ့လေဒါပေမဲ့မိကောင်းဖခင်ကမွေးထားတဲ့အတွက်ကျွန်တော်တို့ကမဆဲဘူးဆိုဘူးကျွန်တော်တို့ဒါပေမဲ့ကျွန်တော်တဲတော့ပြောတယ်တဲပြောတယ်လေတဲမကျွန်တော်ပြောတယ်ဆဲတာထိုးတာတဲ့နာအောင်ကျွန်တော်တို့ပြောတယ်လေကျွန်တော်တို့အားလုံးဟာအစိုးရကိုလည်းကျွန်တော်မြင်ပြီးသွားပြီနာကြီးစရာတွေလည်းကျွန်တော်ရင်ဆိုင်ခံစားခဲ့ပြီးသွားပြီနော်ကျွန်တော်တို့ပုံမောင်းမမြင်ရတဲ့အရာတွေကိုကျွန်တော်တို့ဒါဟာကျွန်တော်တို့ရဲ့ရလက်ကောင်းမဟုတ်ဘူးအလင်းတန်းကိုကျွန်တော်တို့ရောက်အောင်ကျွန်တော်တို့သွားရမယ်ပန်းတိုင်ကိုကျွန်တော်တို့လှမ်းတိုင်နိုင်ရမယ်ကျွန်တော်တို့ခုလုံနေတာလေအားလုံးကကျွန်တော်တို့ကောင်းစားရင်ကျွန်တော်တို့ပဲကောင်းစားမှာမဟုတ်ဘူးမြန်မာပြည်ဒီမှာရှိတဲ့အခုဒလန်လုံနေတဲ့ကောင်တွေအုပ်ကြီးတွေဂျိုင်တွေမင်းတို့ကဘုံကောင်းစားမှာအခုဆိုရင်ဒီနေ့တနေ့ကိုကျွန်တော်တတ်ရတယ်အလုံးသမားတွေရဲ့ငွေကြီးနော်အလုံးသမားတွေရဲ့ငွေကြီးရပိုင်မှုမွေကြီးတဲ့မှာကျွန်တော်တို့မြန်မာနိုင်ငံကအာဆီယံ17နိုင်ငံရှိတာနောက်ဆုံးမှာအောက်ဆုံးမှာ17မှာရောက်နေတယ်။အဲ့ဒါအဘအုတ်ချုပ်လို့အဲ့ဒါဘာလဲ။ကျွန်တော်စဉ်းစားကြည့်လေ။ကျွန်တော်စဉ်းစားကြည့်အဘလေ။ခင်ဗျားတို့အဘနဲ့ပြောနေတဲ့သူအုတ်ချုပ်လို့ကျွန်တော်တို့ကအာဆီယံ17နိုင်ငံမှာနောက်ဆုံး17ဖြစ်နေရတာ။ဟောသူတို့အဲ့လောက်ပြောတယ်သူတို့ကအဲ့လောက်ပြောရင်နည်းနည်းဝေးတယ်။အခုစံစည်းကြီးတယ်စံစည်းကြီးတယ်ဟိုအနီးလဲတထောင်ပေးဝယ်ရမယ်ဆိုရင်အစိမ့်လဲတထောင်ပေးဝယ်ရမယ်ဥပမာပြောပြရလေဟာမီးပြက်မယ်ကြက်ခိုင်ရဲ့အိမ်လဲမီးပြက်မယ်နော်တော်လိုင်းထောက်ပဲ့တဲ့လူအိမ်လဲမီးပြက်မယ်ဟာဟိုဓာတ်စီစင်းကြီးပဲကျွန်တော်တို့ကြက်ခိုင်ရဲ့ရဖို့လို့ကျွန်တော်စီဈေးမလျှော့ပေးဘူးကြက်ခိုင်ရဲ့လဲဥပမာတကားလဲဘလောက်ဆိုတကားလဲဘလောက်ပဲတော်လိုင်းသမားလဲတကားလဲဘလောက်ဆိုဘလောက်ပဲပြီးတော့အဲ့တော့နားလဲရပါနောက်တစ်ခုကခင်ဗျားတို့ကျွန်တော်ပြောပြမယ်အာငါတို့ကငွေကြေးဖောင်းပွားလို့ငေါတို့ကဒီလိုအောက်ဆုံးနေရာရောက်သွားတာအေးအဲ့ဒါဒီခမားတို့ကျွန်တော်ပြောပြမယ်ကျွန်တော်တို့2000နဲ့4ခုနှစ်ကအာဆီယံစေနိုင်ငံကိုကျွန်တော်ယဉ်ကျေးမှုကစားဌာနကနေပြီးတော့ကျွန်တော်ရဲ့ကျေသီးရဲ့ပန်းသီးရဲ့3ယောက်ကျွန်တော်သွားခဲ့ရတယ်ဒီတိုင်းလို့မမေ့ဘူးဘယ်တော့မှမမေ့ဘူးတက်လုံးမမေ့ဘူးတက်လုံးမမေ့ဘူးဆိုတော့ကျွန်တော်တို့ဗီယက်နမ်ကိုကျွန်တော်တို့သွားခဲ့ရတယ်ဗီယက်နမ်သွားခဲ့ရတဲ့အချိန်မှာကျွန်တော်တို့ပတ်စံ1000ကျွန်တော်တို့ပေးတယ်။ဟာကျွန်တော်ကပြောတာပေါ့တောင်1000ပေးတာ။ဟာပြောတော့ပေါ့ငါတို့ဘယ်ဘယ်ဟုတ်မလဲတောင်1000ပါ။ပြီးလည်းပြောကျွန်တော်တို့အပေါ့ပါကျွန်တော်တို့အိမ်သာသွားကြတာပေါ့နော်အပေါ့ပါသွားကြတာ။အိမ်သာတစ်ခါတက်5000တောင်5000ရှိတယ်။အဲ့ဒီအချိန်မှာကျွန်တော်တို့ရန်ကုန်မြို့ကအိမ်သာတစ်ခါတက်တစ်ချက်ပဲရှိသေးတယ်။နော်ခင်ဗျားတို့စဉ်းစားကြည့်ငွေကြေးဖောင်းပွားတာချင်းကျွန်တော်တို့ရဲ့ငွေကြေးဖောင်းပွားတဲ့နိုင်ငံဗီယက်နမ်လိုနိုင်ငံတော်မှာအခုတတိယနေရာမှာရောက်နေတယ်။သူတို့နိုင်ငံကြီးကငွေကြေးဖောင်းပွားမစေ။သူတို့အုပ်ချုပ်တဲ့လူကြီးကလူလိုအုပ်ချုပ်တဲ့အတွက်သူတို့နိုင်ငံကြီးကတိုးတက်နေတယ်။ဘော်လုံးမှာပဲခင်ဗျားတို့ကြည့်။စိတ်ကပေါ်ခွန်အောင်အုပ်ချုပ်တဲ့လူကဝကောင်းတဲ့အတွက်အခုကျွန်တော်တို့အရှိတောင်အာရှမှာကျွန်တော်တို့ဘော်လုံးကန်နေမယ်ဆိုရင်သူ့ရဲ့နေရာကဒုတိယနေရာအများကြီးရှိတယ်။ဘော်လုံးမှာပထမဒုတိယကိုရွေးနေတာ။အဲ့လိုမျိုးသူယူလိုက်ကိုယူလိုက်သူယူလိုက်ကိုယူလိုက်ပထမဒုတိယကိုလုံနေတာတိုင်းနဲ့ဗီယက်နမ်ပဲရှိတယ်ရှင်းတယ်နော်အဲ့လိုမျိုးခင်ဗျားတို့နားလည်ကြပါခင်ဗျားတို့နော်ပထွေးကိုအပြင်မထင်နဲ့ခင်ဗျားတို့ခုနကကျွန်တော်တို့ပလီတောင်းပလာအနေရက်ကွယ်တောင်းပလာအနေရက်ကွယ်လာ3ရက်ကွယ်ဟိုကျောင်းဗာလေဆိုင်ကယ်ဒီစီးနဲ့ပတ်မောင်းနဲ့ဆိုင်ကယ်ဒီစီးနဲ့ဒီပတ်မောင်းပြီးတော့ဒလန်လုံနေတဲ့ကျွန်တော်ဒီဟိုပါပေါ့တောင်းပလာ73ရက်ကွယ်ကဒလန်နာမည်ကထွန်းတူရဟောထွန်းတူရထွန်းတူရနော်နာမည်မေးလို့ပါတကျူပါအခုလိုပြန်စုံစမ်းမေးရစုံစမ်းလို့ရပါပြီတဲ့နော်ဆိုင်ကယ်တစ်စီးနဲ့ပတ်မောင်းနေတဲ့ဒလန်ကောင်ကထွန်းတူရတယ်ဆိုင်ကယ်တစ်စီးနဲ့တက်ပေါင်းပတ်မောင်းတယ်သူကဘာမှလုပ်ရမလို့ဆိုင်ကယ်ကြီးနဲ့ပတ်မောင်းလိုက်ချက်ရမကြမ်းဆိုဝတ်တော့တယ်လေအဲ့သူ့ရဲ့ဆိုင်ကယ်ဘေးသားတော့ဘိုးလေးဂျွန်းမြောင်သွားလိမ့်ဂျွန်းမြောင်သွားမှဝမ်းချခဏလေးအဲ့လိုဟုတ်ပြီကျွန်တော်တို့ဒါကျွန်တော်တို့ဂိုးတိုင်းတကာရီ KI နဲ့မိုးညို့မြို့နယ်တဲ့ဇင်းချောင်းအုပ်စုတဲ့နော်ယာအိမ်မှုအုံစောတဲ့နော်ယာအိမ်မှုအုံစောကိုယ်တိုင်းကာဝရီ KI မုံညုံမြို့နယ်ဇင်းချောင်းအုပ်စုเนาะရာအိမ်မှုအုံစောတဲ့အုံစောအုံစောရဲ့အကူအုံစောအုံစောเนาะစစ်မှုမတန်းမနေရတဲ့เนาะမတန်းမနေရတဲ့သူလိုက်လံပြီးတော့စစ်မှုထမ်းရန်အတွက်เนาะလေတမားတွေကိုလည်းတဲ့ကျွန်တော်တို့လိုက်လံဖမ်းဆီးနေပါလေတဲ့ငါးကောင်ကြက်လဲကျွန်တော်တို့ပေးနေရပါလေတဲ့ဟာစစ်မှုမထမ်းလာထမ်းလာအတားတော်ငါးလုံးကြောင့်ငါတို့တောင်းလာတယ်ကျွန်တော်လည်းတရားထုံးနေပြီဗျာကျွန်တော်လည်းအဲဒါတော့ပြက်လာပါလေခင်ဗျားတို့ကျွန်တော်တို့ပြောနေတဲ့ဥစ္စာပါလေ
ဟိုစစ်မှုထမ်းတဲ့လူတွေကိုကျွေးဖို့မွေးဖို့လား၅တောင်းပါဘုံသူတို့စားဖို့အဲ့တော့ကျွန်တော်နာမည်ကနေပဲအဟုတ်ပြီကျွန်တော်တို့ဒီနေ့တော့ကျွန်တော်တို့တတိယနေ့အဖြစ်ကျွန်တော်တို့ပြောရင်ပြောကြစို့ဆိုတဲ့အစီအစဉ်လေးကိုကျွန်တော်တို့မိဂိတံမာလုပ်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအားလုံးဟာအီယောင်ယူချစ်တာအီယောင်တိုင်းအီယောင်ပုတ်လေအီယောင်လေးတည်းကြပြလေးနဲ့ပြောကြတယ်အီယောင်တိုင်းအဲ့ဒလန်များနေတာကျွန်တော်တို့မေကာနဲ့မေလီကာမျက်နှာတွင်ရနေပြီးတော့ပေါင်းစည်းလာပြီးတော့အီယောင်ဒီမီဂျီဆိုတာကျွန်တော်ဖြစ်ပါတယ်အီယောင်ဒီမီဂျီကကျွန်တော်တို့မြန်မာနိုင်ငံရဲ့အသက်သွေးကြောကြီးတစ်ခုပဲအီယောင်ယူချစ်ကြတယ်လို့မြန်မာပြည်သူတိုင်းရင်းသားညီကိုမောင်နှမတွေကလည်းတယောက်တယောက်ချစ်ကြမှာစီးလုံးကြပါလို့ကျွန်တော်ပြောကြခြင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အားလုံးကတမီရဲနေတရေတဲ့တောက်ပြီးတော့ကျွန်တော်တို့သွေးချင်းညီကိုတွေဖြစ်ကြပါတယ်တိုင်းတစ်ပါးကနေပြီးတော့ကျွန်တော်တို့လိုက်လံပြီးတော့ကျွန်တော်တို့ပြည်နယ်ချုပ်ချယ်နေမယ်ဆိုရင်ကျွန်တော်တို့ပြန်ချရတာတန်တယ်အခုဥစားပြည်သူတွေပြည်သူချွေးနေပေးနေရတယ်လက်နဲ့တွေဝယ်ပေးနေရတယ်ကြီးစံတွေဝယ်ပေးနေရတယ်အဲ့ဒီကြီးစံတွေနဲ့ပြည်သူကိုပြည်သူပြစ်နေတာတော့တရားမမျှတပါဘူးလို့ကျွန်တော်ပြောချင်ပါတယ်ဒါကြောင့်ကျွန်တော်တို့နောက်ဘက်တောက်ကြနေတဲ့အချိန်တောက်ကြနေတိုင်းမှာလည်းကျွန်တော်တို့ပြောရင်ပြောကြစို့ဆိုတဲ့အစီအစဉ်လေးကိုစောင့်စားရင်းနဲ့မိဘပြည်သူတွေအားလုံးကလည်းကျွန်တော်တို့ရဲ့ဟိုပြောကြနိုင်ရန်အတွက်အုတ်ကြီးစင်းလေးတွေကိုပင်ကြပေးကြပါလို့ကျွန်တော်ပြောကြခြင်းမိကုန်းချုပ်ပေးပါတယ်ခင်ဗျာအားလုံးကိုကျွန်တော်တို့ကျေးဇူးတင်ပါတယ်ဟောပေါ့ကျွန်တော်တို့ဒီခုကပြောရင်ပြောကြစို့ဒါတော့ပြောပြီးပြီအဲ့တော့ကျွန်တော်တို့ခုနကျွန်တော်ခုနအကြံပေးသလိုပဲရက်ွက်တဲကလူတို့လေအဲ့ဒီအုတ်ကြီးတွေကိုကြုံရင်ကြုံသလိုလုံရင်လုံကြစို့ဟဲ့တော့အစီအစဉ်လာမယ်အစီအစဉ်တွေဟုတ်ပြီဟုတ်လုံရင်လုံကြစို့ကတော့အဲ့ဒါကိုရက်ွက်နဲ့ကိုလူပဲလုပ်လိုက်တော့ဟုတ်တယ်ဟုတ်တယ်ဟာပြောရင်ပြောကြစို့ကိုရက်ွက်ထဲမှာကျွန်တော်နည်းနည်းလစ်တာနဲ့လုံရင်လုံကြစို့အဲ့အစီအစဉ်လေးအကောင်နဲ့ပေါ်ကြပါမြောက်ပေးတာမဟုတ်တော့တကယ်လုံစီချင်တာဟုတ်ကဲ့ပါကျွန်တော်တို့အမှုပညာသမားတွေလည်းဘောမားတဲ့အမှုပညာသမားတွေလည်းစင်ကြပါကျွန်တော်တို့လည်းလုံဖို့ကံတဲ့အမှုပညာသမားတွေလည်းစင်ရင်ရင်းနေနေကြပါသူများဒီရုံမှန်တို့မင်းတို့ကပြည်သူစံကိုပြည်သူဓမင်းကိုစားရတဲ့အတွက်သူမသူများရုံမှန်တို့မင်းတို့မရုံမှန်ကြပါနဲ့ဇနီးပြန်ပါကန်ဇနီးပြည်တယ်မင်းတို့တူတော်အချို့မင်းတို့ရပါလိမ့်မယ်ကိုပြုသမ ्या ကံကိုပဲခံရပါလိမ့်မယ်ဒါကြောင့်ငါရဲ့တငယ်ချင်းမိတ်ဆွေတွေရိုက်တာတွေပရိုဂျူဆာတွေတော့မင်းသားမင်းသမီးတွေဇက်ဖို့ဆက်ရံတွေလူရှင်တော်တွေအားလုံးငါပြောချင်ပါတယ်မင်းတို့အေးအေးဆေးနေကြမှာမင်းတို့ငြင်းငြင်းလေးနေနေကြမှာအထူးသဖြင့်ဒါဒီပေးကျင်တာကတော့ငါလုတ်ခဲ့တဲ့ညီကျေးမှုကဇဌာနာကမင်းသားမင်းသမီးတော်တော်များများအကုန်လုံးမပြောဘူးတော့တော်တော်များများမင်းတို့အေးစေးနေကြလို့ငါပြောချင်ပါတယ်။ Okay ပါအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်။နောက်အပတ်မှာလည်းတောက်ကြနေပြောရင်းရင်ပြောကြလို့အစီအစဉ်လေးကိုစောင့်နှားရင်းနဲ့ကျွန်တော်တို့ကိုနာမည်လေးတွေနဲ့ရက်ွက်လေးတွေနဲ့ကျွန်တော်တို့ကိုအတိအကျပေးကြပါလို့အတိအကျပေးကြပါလို့ပြောကြရင်ကျွန်တော်ညီကုန်းချုပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။စေချမ်းသာရင်ကိုကြီးချမ်းသာရင်နဲ့မြမပြည်သူပြည်သားအပေါင်းတို့အမြန်ဆုံးနေနိုင်အောင်ကျွန်တော်တို့အာသွန်ခွန်ဆိုင်ကျွန်တော်တို့တက်ညီတက်ညီကျွန်တော်တို့လွှော်လိုက်ကြရအောင်နှလုံးလိုက်လေးနဲ့ရှော့ထိုးကြရှော့ထိုးကြပါဟုတ်လေနှလုံးလိုက်တို့စီးပါဟုတ်ကဲ့ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့